အားလုံးမင်္ဂလာပါခင်ဗျဒီနေ့လမ်းမတော်မောင်ယူဥကြော်ကြော်စိုးပြောပြရသေးစကားဟောနေပြန်ပြီးတော့စတင်လိုက်ကြပါဆိုတော့ကျွန်တော်ကတော့ဥကြော်ကြော်စိုးလမ်းမတော်မောင်ယူလမ်းမတော်မြို့နယ်ကိုမဲဆန္ဒနယ်မှာကိုစားပြုပြီးတော့ရန်ကုန်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်လောင်းအနေ PR စနစ်နဲ့ဝင်ရောက်ရှင်ပြိုင်မဲ့ဥကြော်ကြော်စိုးလမ်းမတော်မောင်ယူဖြစ်ပါတယ်အဲဒီနေ့ကျွန်တော်တို့လမ်းမတော်မောင်ယူပြောစရာစီစကားဝိုင်းမှာကျွန်တော်ရွေးချယ်ထားတဲ့ခေါင်းစဉ်လေးရတော့နိုင်ငံသားအခွင့်အရေးနဲ့နိုင်ငံသားတာဝန်ဒါလေးကိုကျွန်တော်အမြင်လေးကိုတင်ပြပြတယ်အဲ့တော့နိုင်ငံသားအခွင့်အရေးနဲ့နိုင်ငံသားတာဝန်ဆိုတာကျွန်တော်တို့ဒီနေ့ရှေ့ရှုနေတဲ့ကျွန်တော်တို့မိဘပြည်သူများလိုလားနေတဲ့ပါတီစုံဒီမိုကရေစီစနစ်ကျင့်သုံးမဲ့ဒီမိုကရေစီနိုင်ငံတော်မှာအရေးကြီးတဲ့ကဏ္ဍမှာရှိပါတယ်အလုံးတည်ပြီးဖြစ်တဲ့အတိုင်းပဲဒီစနစ်ကိုကျင့်သုံးတဲ့နိုင်ငံရဲ့ချုပ်ချာအာဏာဟာပြည်သူလူထုကဆင့်သက်လာတာဖြစ်ပါတယ်ပြည်သူလူထုကဆင့်သက်လာဖြစ်တဲ့အတွက်ပြည်သူလူထုနိုင်ငံသားတိုင်းအားလုံးမှာဒီအခွင့်အရေးရှိပါတယ်။ဘာအခွင့်အရေးလဲဆိုတော့မိမိတို့စိတ်နှစ်သက်တဲ့ယုံကြည်တဲ့လိုလားတဲ့လူပုဂ္ဂိုလ်အဖွဲ့အစည်းပါတီကိုမဲပေးရွေးချယ်ပြီးတော့တာဝန်အနှင်းပိုင်ခွင့်ရှိတဲ့အခွင့်အရေးနိုင်ငံသားအခွင့်အရေးပါဒီနိုင်ငံသားအခွင့်အရေးကိုအပြည့်အဝကျင့်သုံးပြီးတော့မိမိတို့စိတ်နှစ်သက်တဲ့မိမိတို့လိုလားတဲ့သဘောကျတဲ့လူပုဂ္ဂိုလ်အဖွဲ့အစည်းပါတီဒါကိုရွေးချယ်ပြီးတော့မိမိတို့စီမံခန့်ခွဲမဲ့အုပ်ချုပ်မဲ့အစိုးရအနေနဲ့တာဝန်ပေးခြင်းဖြစ်ပါတယ်အဲနိုင်ငံသားတာဝန်နိုင်ငံသားအခွင့်အရေးရှိသူနိုင်ငံသားတွေတာဝန်ရှိပါတယ်ဒီနေ့ကျွန်တော်တို့မိဘပြည်သူများအားလုံးလိုလားနေတဲ့ပါတီစုံဒီမိုကရေစီစနစ်ကျင့်သုံးတဲ့ဒီမိုကရေစီနိုင်ငံတော်ကြီးကိုချီတက်တဲ့အချိန်မှာနိုင်ငံသားအားလုံးကရွေးချယ်ပေးရမယ်တာဝန်လဲရှိနေပါတယ်အခွင့်အရေးရှိသလိုရွေးချယ်ပေးနိုင်တဲ့အခွင့်အရေးရှိသလိုရွေးချယ်ပေးရမယ်တာဝန်လည်းရှိပါတယ်ရွေးချယ်ပေးမှသာလျှင်မိမိတို့ရွေးချယ်လိုက်တဲ့သူပုဂ္ဂိုလ်ပါတီဖွဲ့စည်းအနေနဲ့နိုင်ငံတော်အာဏာကိုမိမိတို့ကိုယ်စားရယူပြီးတော့စီမံခန့်ခွဲဖို့ဆိုတော့ဖြစ်ပါတယ်ဒါကြောင့်မလို့နိုင်ငံသားအားလုံးကမိမိတို့ရဲ့နိုင်ငံသားအခွင့်အရေးကိုမဆုံးရှုံးရလေအောင်မိမိတို့နိုင်ငံသားတွေအားလုံးမဲပေးကြဖို့လိုပါတယ်မဲပေးကြဖို့လိုပါတယ်မဲပေးကြဖို့လိုပါတယ်ဒီပါတီစုံဒီမိုကရေစီရွေးကောက်ပွဲကြီးဒါလျှင်နိုင်ငံသားတွေအားလုံးလိုလားတဲ့နိုင်ငံရေးစနစ်ကိုသွားနိုင်မှာဖြစ်တဲ့အတွက်တာဝန်လို့သတ်မှတ်ရင်လည်းရပါတယ်ဆိုတာကိုပြန်လာနားလည်လို့ရပါတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့မလုပ်ကြဘူးကျွန်တော်တို့နိုင်ငံသားအားလုံးဟာနိုင်ငံသားအခွင့်အရေးတွေတိုင်းတာဝန်ထမ်းဆောင်မှုလိုပါတယ်ဒီလိုနိုင်ငံသားအခွင့်အရေးတွေမဆုံးရှုံးရလေအောင်လဲကျွန်တော်တို့သက်ဆိုင်ရာအဖွဲ့အစည်းအဖွဲ့တွေနိုင်ငံသားတွေအားလုံးကတာဝန်ရှိပါတယ်ဒီနေ့ကျွန်တော်တို့မဲစင်းတွေကြီးညာတယ်မဲစင်းတွေမှာပါသလားမပါဘူးလားပါတဲ့လူတွေပါသလားမပါတဲ့လူတွေပါဝင်နေသလားစသည်
ပါတဲ့ပါလိုက်တဲ့လူတွေပါဝင်ရအသားနဲ့ကျွန်တော်တို့မဲစင်းမှာမပေါ့ဆိုရင်နိုင်ငံသားအခွင့်အရေးဆုံးရှုံးတာပါပဲဒါထို့တူသာပဲမပါဝင်တဲ့မပါဝင်တတ်တဲ့ပုဂ္ဂိုလ်တွေပါလာလို့ဆိုရင်လည်းဒါရည်သွေးပြုတ်ရတဲ့ရွေးတယ်တမြောက်ဘဝဖြစ်ဖို့လို့ဒါဟန်တာဖြစ်စေပါတယ်ဒါကြောင့်မလို့ပါဝင်တဲ့ပါဝင်တတ်တဲ့နိုင်ငံသားတွေအားလုံးကမိမိတို့ရဲ့နိုင်ငံသားအခွင့်အရေးကိုမဆုံးရှုံးရအောင်မိမိတို့မှာလဲတာဝန်ရှိသလိုတဆရာကော်မရှင်ဆင့်စင်ရလဲတာဝန်ရှိပြီးတော့ပူးပေါင်းပြီးတော့နိုင်ငံသားအခွင့်အရေးမဆုံးရှုံးအောင်လုပ်မှာဖြစ်ပါတယ်ဒီအခွင့်အရေးကိုအသုံးပြုပြီးတော့မိမိတို့ထမ်းဆောင်မှာတာဝန်ဖြစ်တဲ့ကျွန်တော်တို့ရွေးချယ်တင်မြှောက်ပေးခြင်းကိုလည်းမိမိတို့မဲတပြားကိုအသုံးပြုကြဖြင့်နိုင်ငံသားတာဝန်ကျေပွန်စွာထမ်းဆောင်မှုတာဝန်ရှိပါတယ်လို့ဒါလေးပြောချင်ပါတယ်ကျေးဇူးတင်ပါတယ်展开心龙，嘿，地让主阿门。မြန်မာ Nation Boys